အားလုံးမင်္ဂလာပါ။ဟောလိုက်တာ။ကျွန်တော်ခုရိုက်နေတာက Fuji Flare SC4 နဲ့ရိုက်နေဖြစ်ပါတယ်။ဒီဗီဒီယိုကလုံးဝကျွန်တော် color grade မလုပ်ထားဘူး။ lens ကကျွန်တော် 10 to 24 lens ကိုတက်ထားတယ်။ 4K နဲ့ရိုက်နေတယ်။ဘာ color grade မလုပ်ထားဘူး။ဒီတိုင်းထွက်လာတဲ့ color ဖြစ်ပါတယ်။ဆိုတော့အဲ့ဒါကထားတော့ဗောနော်။ကျွန်တော်ကိုမတွေ့တာလည်းကြာပြီ။ဒါပေမဲ့ကျွန်တော်ဒီနေ့နှုတ်ဆက်စရာနေရာလေးတစ်ခုရှိတယ်ဗောနော်။အဲ့ဒီမှာကျွန်တော်အပေါင်းစင်းလေးတွေပညာသွားလုံးมาဖြစ်ပါတယ်။အဲ့ဒီနေရာကကျွန်တော်နောက်ထပ်သွားလို့ရလို့မယ့်နေရာမဟုတ်ဘူးပေါ့နော်။ဆိုတော့ကျွန်တော်နေလိုက်ခဲ့ပါ။ဒီနေ့ vlog တော့ကျွန်တော် Fuji Flare နဲ့ရိုက်มาဖြစ်ပါတယ်။ဟောကြည့်ကြပါဗျာတရားလား။ဟို vlog ကို Fuji နဲ့ရိုက်လို့ရလားမရလားဆိုတော့တစ်ချက်ကြည့်ပါ။တွေ့လား။အဲ့ပြဿနာအဲ့ဒါတွေ့လား။ exposure ခုံသွားတယ်။ဘာဖြစ်လို့ရှင်ကျွန်တော်လည်းမကြည့်ကြောက်ပြာဆုံးဆွဲလိုက်လို့ရှင်။တွေ့လား။ exposure ခုံတယ်အဲ့ပြဿနာไอ้เนี่ยว่าไอ้เนี่ยลักษณะดีกองเองดีกองเองอัปัดดิปาลุดะอัปัดกล้องมาตัดดะตูก็เลยที่มาตรงกล้องมาตัดดะอัปัดล่ะเลยที่มาปัดดะอัปัดล่ะจังแล้วไม่ติดตัดดิตัดดะอยู่เนี่ยนี่อ่ะงาดีกองเปียอะแม้ไปอยู่หรอตู่ไม่เปียเลยเอออ่ะถ้าจะยุยท่ามั้ยดีกองเองดีกองเองกลอบีซื้อองค์อ่ะล่ะกระไสป่ะใช่ป่ะอืมโฟกัสกะเลกะเลกะเลสาวลงเนี่ยไปไล่แจกนี่แหละมาเชียร์บาลุฟูอ่ะกะล่ะกะล่ะโฟกัสไม่เปียลูกกะโอเค thank you ครับฮะแฮมเมย์เนาะโกกิแฮมเมย์ล่ะแฮมเมย์ละเนี่ยหลุดอ่ะ yes อ๋อโอเคเย้เย้ไม่มีสิครับตายตายอ่ะซะไม่ได้ไปต่อจ้ะติดิขนาดที่ขนาดจ้ะเนี่ยกันต่อดาบิอ่ะโอเคตะตะจิพี่เล่แล้วเปลี่ยนขอว้าได้เลยอ่ะสุกองนี่เล่ได้มาตะบ่อเลยครับตะบ่ออ๋ออ๋อเดี๋ยวก็ใช่ฟ้านี่เนี่ยพอทราล่ะพอทราโอคลาสสิกครับคลาสสิกครับจะว้าพี่ป่ะเนาะだแม้แล้วจนเราแยกผ่านแยกกันยောက်ไปจนทีแรกนี่ยောက်ออกมาแล้วสมมุติ2นาทีนอกชิวทีเนี่ยก็เป็นเนี่ยแหละสรแล้วอะยินจนเพจก็จนแฟนนี่ที่บาเลยมั้ยเนี่ยก็จน CCTV สักเลยจนเนี่ยเนี่ยก็ไอ้ขึ้นไปได้ป่ะเว้ยအချာက F4 ဆိုတော့နည်းနည်း I ဆိုကျွန်တော်တင်ပြီးရိုက်ထားတော့အာနည်းနည်းတော့ဘယ်လိုပြောမလဲ quality ကတော့တိတ်ကောင်းပါဘူးဒီကကျွန်တော်အရင်တော့ကအာကျွန်တော် vlog တွေ content တွေလုပ်ခဲ့တဲ့နေရာပေါ့နော်ဒီမှာပဲအိတ်တယ်ကျွန်တော်ဒီမှာပဲစားတယ်ဒီမှာပဲနေတယ်အာ covid တုန်းကလည်းဒီထဲမှာပဲတစ်ချိန်လုံးဒီထဲမှာပဲအိတ်လိုက်မှောက်လိုက်အလုပ်လုပ်လိုက်လုပ်ခဲ့တဲ့ကျွန်တော်လေးတန်းကအိမ်ညာကျွန်တော်ခံဖြစ်ပါတယ်ဒီခံကဘယ်လိုပြောမလဲဒီဗီဒီယိုထဲမှာနောက်ဆုံးမြင်ရတာပေါ့နော်နောက်ကျွန်တော်လာနေတော့မှဒီခံကိုကျွန်တော်လာလို့မရတော့ပါဘူးဘာလို့ဒီခံလည်းရှိတော့မှာမဟုတ်ပါဘူးဒီရင်လည်းရှိတော့မှာမဟုတ်ပါဘူးအဲ့ဒါကြောင့်မလို့ကျွန်တော်နောက်ဆုံးအနေနဲ့ဒီမှာမှတ်တရလေးဖြစ်အောင်လို့ unboxing လုပ်အောင်ဖြစ်ပါတယ် unboxing တော့မဟုတ်ပါဘူးကျွန်တော် daily vlog တွေချက်ပလိုက်တဲ့အချိန်မှာကျွန်တော် unboxing လုပ်ဖို့ဆိုပြီးတော့စုထားတဲ့ဟာလေးတွေတော့ရှိတယ်ပေါ့နော်အဲ့ဒါလေးတော့ကျွန်တော်ဒီခန်းထဲမှာပဲကျွန်တော် unboxing လုပ်ပြီးမှဖြစ်ပါတယ်အာဒီကက
swan camera supply ကနေပြီးတော့ကျွန်တော်ကိုပို့လိုက်တဲ့ key ဖြစ်ပါတယ်ကျွန်တော်မဖောက်ချရသေးဘူးအဲဆိုကျွန်တော် photoshop မလုပ်တာကဘာလည်းမသိဘူးဘလောက်ရှိပါပြီတဲ့အမကြီးဒီစီကိုဒီကျွန်တော်ရဲ့ office ရဲ့နောက်ဆုံးရက်မှာကျွန်တော်ပါတင်ဖောက်ပေးရပါပြီဒီပေါ့နော်ဒီ ठी ကဖုန်းတက်စီ120ထက်ကြီးရယ်ဒါက130 ठी ပေါ့ကျွန်တော်ကတော်ရုံစောပေါက်စင်နဲ့ရိုက်လည်းမရှိဘူးကျွန်တော်နဲ့တည်တဲ့ဟိုးရင်နှုံးလေးကတည်တဲ့လူတွေတော်တော်များများတည်လိမ့်မယ်ကျွန်တော်က ठी ဟိုဟာသနာရှင်ပေါ့နော်ကျွန်တော်ဗာပဲရိုက်ရိုက် ठी နဲ့ရိုက်တာများတယ်ठी အသေးလေးနဲ့လည်းရိုက်တယ် ठी ဖြူနဲ့လည်းရိုက်တယ် ठी ငွေရောင်နဲ့လည်းရိုက်တယ်ဒါကကြတော့ ठी အကြီးပေါ့နော်ဒီလိုမျိုး ठी အကြီးဖြစ်ပါတယ်ဒီဟာက main light ပေးတဲ့နေရာမှာကျွန်တော်က ठी ကိုဘာလို့ကြိုက်လဲပေါ့ ठी ကကျွန်တော်then lighting main light ကို specular highlight တွေများခြင်းရင်ကျွန်တော်ဒီတိုင်းရိုက်တယ် silver umbrella နဲ့ဒီတိုင်း main light ပေးတယ်တကယ်လို့ကျွန်တော်က soft ဖြစ်ချင်တယ်ဆိုလို့ရှိရင်ဆိုတော့ဒီမှာဒါလေးပါကျွန်တော်အကျွတ်ပါနော်ဒီအကျွတ်နဲ့ဒီလိုအုပ်လိုက်လို့ရှိရင်ဒီကောင်က soft box ဖြစ်သွားတယ်ပေါ့အဲ့တော့ hash light လိုချင်လားsoft light လိုချင်လားနှစ်မျိုးလုံးလုပ်လို့ရတယ်ပြီးတော့တက်စင်ရတာလွယ်ကူတယ်လွယ်ကူတယ်ဆမဘလို့ပေးရတာဟောဒီမှာတက်စင်ရတာလွယ်ကူတယ်နေပူရင်လည်းထီဆောင်လို့ရတယ်ဘိုးရွာရင်လည်းထီဆောင်လို့ရတယ်ကားနောက်ထဲမှာလည်းဒီလိုမျိုးဆွတ်ဆွထုံးထွက်လာရမယ်အဲကြောင့်ကျွန်တော်ထီနေရတာဖြစ်ပါတယ်ကျွန်တော်အရင်က graduation နေလို့ wedding နေလို့ bari ညာတွေရဲ့လို့ရှင်လည်းကျွန်တော်ကျောဝေးထဲမှာထီတချောင်းထည့်ထားတာပဲထီနေရတာဖြစ်ပါတယ်ကျွန်တော်ကထီဖန်ဖြစ်ပါတယ်ပြီးတော့ဘာရှိအောင်မလဲဆိုတော့ဒီဟာကကျွန်တော်တို့ကောင်းမြတ်သူတို့အရင်တုန်းက content တွေရိုက်ခဲ့တော့ကအတန်ပါ glitch ဖြစ်ပါတယ်အဲအဲ့ဒါကကျွန်တော်ဖုန်းကွဲနေတာပေါ့နော်ဖုန်းမှကွဲနေတယ်ကျွန်တော်ကတ်ဖို့ဝင်လာတဲ့ဟာဖြစ်ပါတယ်နောက်ပြီးတော့ဒီဟာက U green ရဲ့ focus ပြက်လာပြက်လာဖြတ်လိုက်ပါတာလီပြက်လိုက်မောင်းနေလို့เนาะ you green ရဲ့ lightning to 3.5 jet ဖြစ်ပါတယ်အော်ဒီလိုမျိုးပေါ့เนาะဒီမှာကျွန်တော် 3.5 jet တက်ပြီးတော့မိုက်ခရိုဖုန်းဘာညာတက်ပြုတ်လို့ရပါဖြစ်ပါတယ်โอเคဒါလည်းပြီးပြီဟာဒီမှာကြံသေးတယ်ဒီဟာကဒီအသေးလေးတွေကခဏလေးဖိုကပ်စ်တိုင်းပတ်နေတယ်ဒီအသေးလေးတွေကကျွန်တော်တို့ Fuji Film X series ကင်မရာတွေရဲ့ shutter ခလုတ်မှာတက်တဲ့အသေးလေးတွေဖြစ်ပါတယ်ဒီဟာကိုလည်းစွမ်းကင်မရာ supply ကအမကြီးပေးလိုက်တာဖြစ်ပါတယ်ဟိုက်တော့နေ Okay ပြီးရင်ဒီထဲမှာပါအောင်မလဲဆိုတော့ကာဘာပါပါတယ်ကျွန်တော်ဖုန်းကာဘာကနည်းနည်းဟောင်းနေပြီပေါ့နော်အဲ့တော့ကျွန်တော်စီလီကွန်ကဘာအမဲယူလာတာဖြစ်ပါတယ်စပွန်ဆာတွေတခုမှမဟုတ်ပါဘူးကျွန်တော်ဝယ်ရတာဖြစ်ပါတယ်ကောင်းပါလေโอเคပြီးတော့ဒီဟာကနောက်ပိုင်းကျွန်တော်စကင်ကဲတွေဆောင်းအလုပ်တွေပြစကင်ကဲတွေဆောင်းအလုပ်တော့စကင်ကဲဘူးကြီးတွေကနေရာတကာတဲဝါလို့မရဘူးတဲဝါလို့မရတော့ကျွန်တော်ဒီဟာလေးဝယ်ထားတယ်ပေါ့နော် focus yes အဲ့တော့ဒီထဲမှာကျွန်တော်တို့စကင်ကဲပစ္စည်းလေးတွေကိုခွဲပြီးထည့်သွားလို့ရတယ်။ပြီးသွားရင်လည်းဒီလိုမျိုးထည့်သွားလို့ရတာပေါ့။ဘူးလိုက်တာဗျာ။အရင်ကကျွန်တော်ဒီမှာအဲကွန်ရှိတယ်။ဘူးလိုက်လား။ပြီးလို့ရှိရင်ကျွန်တော်ဇာကနာရှိတယ်။ပြီးလို့ရှိရင်ဒါက eyebrow brush ပေါ့နော်။ကျွန်တော်မျက်ခုံးကဆောင်းထူတယ်။ဆောင်းထူတော့တစ်ခါတလေကြာလို့ရှိရင် trim လုပ်ရတယ်။ trim လုပ်လို့ရှိရင်ဒီ brush နဲ့ပို့ပြီး trim လုပ်တာဖြစ်ပါတယ်ဆိုတော့အားဖြစ်ပါတယ်ဇာကနာငါဘယ်နှချောင်းတော့ဝယ်ထားခဲ့တာလဲဇာကနာနှချောင်းနဲ့တော်တော်နှုတ်ပေါ့ကွာ Okay
ပြီးတော့ရှိရင်ဒီဟာကကာလီဘန်ရဲ့ဒီဟာကကက်ထရစ်ဖြစ်ပါတယ်ဒီကောင်ကခွိုင်ဖြစ်ပါတယ်အဲ့ဒါကဘာမှသုံးတာလဲဆိုတော့ကျွန်တော်ရဲ့ဒီဟာပေါ့နော်ဒီကိုကိုပရိုင်းဆိုတဲ့ဒီကိုကိုပရိုင်းဆိုတဲ့ပေါ့ခေါ်လာဖိတ်ခေါ်လာအဲ့ဒီဟာမသုံးလာဖြစ်ပါတယ်ဒီအန်ဘောက်ဆင်းကအမှတ်တရအန်ဘောက်ဆင်းပေါ့နော်ဘာလို့ဆိုတော့နောက်ထပ်မရှိတော့ဘူးဒီနေရာမှာတော့ဘယ်တော့မှအန်ဘောက်ဆင်းမရှိတော့ဟာမောရည်လားရှင်လည်းမောတယ်စိတ်လည်းမောတယ်ဒီဟာကကွာရင်ဖြစ်ပါတယ် focus ဖြတ်လိုက် okay ပြတ်တယ်ဖူချီဖလန်ကောင်းပါတယ်နော်သူကဘယ်လိုလုပ်ရတာလဲဆိုတော့ဒီတန့်လေးကိုဒီ coin ထည့်လိုက်မယ်ပေါ့နော် coin ထည့်ပြီးလို့ရှိရင်ဘာလုပ်ရလဲဆို fake juice ရှိတယ်ပေါ့နော် fake juice ကိုဟာဒီလိုထည့်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်စက်ကတည်းကပေါ့နော်စက်မှကျွန်တော်ဒီလိုတက်လိုက်မယ်ပေါ့နော်တက်လိုက်ပြီးလို့ရှိရင်ဘာလုပ်ရလဲဆိုလို့ဟာရှိပါတယ်အဲ့ပြီးတော့ကျွန်တော်ဒီမှာ SH2 နဲ့ကျွန်တော်ထည့်သုံးဖို့ဆိုပြီးတော့ကျွန်တော် Prograde ရဲ့ Prograde ရဲ့ CF Express Type B 256 GB ကိုကျွန်တော် Black Friday ဈေးချတော့ကျွန်တော်ဆွဲထားတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်မှာကဆက်ပြတော့ကျွန်တော်မှာကဒီကတ်တာရှိတယ်ပေါ့နော်ကင်မရာကကျွန်တော်အခုထိမဝင်ရသေးဘူး CF Express Type B ဖြစ်ပါတယ်ဒါပြောလေအာဒီတော့ခံကြည့်ပေးပြကျွန်တော်စုံရင်တော့ Auto Focus က Reliable မဖြစ်ဘူးဒါပေမဲ့သုံးလို့ရရင်နေကွန်ထက်ကောင်းတယ်ဒီဒါကကျွန်တော်ဒီအိမ်ရဲ့အဟောင်းပုံနဲ့ကျွန်တော်ရှာရတာပေါ့နော်အဲ့ကဘာလဲဆိုတော့ orange filter ဖြစ်ပါတယ် orange filter ပြီးလို့ရှိရင် red filter ဖြစ်ပါတယ်ဒီ filter တွေကဒီဟာကတော့အရင်တုန်းကကျွန်တော်အဖိုးရဲ့ flame camera က filter တွေပေါ့နော်ကျွန်တော်ကအခုပမာသုံးလို့ရတယ်ဆိုတော့ flame camera တွေမှာသုံးလို့ရတယ် Fuji film မှာသုံးလို့ရတယ်ကျွန်တော်အဲ့လေးနဲ့လာတာဖြစ်ပါတယ်ကျွန်တော်ထည့်အသက်ကြီးပါတယ်ပြည့်ရှင်ရဲ့ဒီဟာကကျွန်တော်မာသားရဲ့ကင်မရာပေါ့နော်ကျွန်တော်မာသားရဲ့ကင်မရာဖြစ်ပါတယ် Lumix ရဲ့မိတိ model လည်းမသိအဲ့ကင်မရာဖြစ်ပါတယ်ဒီလိုမျိုးဟာလေးပေါ့နော်ဒါကင်မရာလေးဖြစ်ပါတယ်โอเคကျွန်တော်ရိုက်ကြည့်မယ်3 2 1ဒါ behind the scene မောင်းဟမ် flash မပေါက်ဘူးကျွန်တော် flash ဖွင့်နိုင်အောင်မယ်အထွေမရှိတော့ဘူး auto flash ပါ okay ဒီဟာကကျွန်တော်ရဲ့ behind the scene ဖြစ်ပါတယ်3 2 1မထည့်ရှိတော့ဘူးလုံးကုန်ထွက်လာပါတယ်။အော်ဒီကင်မရာလေးကိုကျွန်တော်နောက်ပိုင်းကြာရင် floor ထဲမှာကစားပြမှာဖြစ်ပါတယ်။ဒီကလေးပါ။တော့ပူနေပြီ။အဲ့ပေါင်းစင်လေးရတော့တော့ပါပဲ။ကျွန်တော်အိမ်ကိုတစ်ပတ်လိုက်ပြပါမယ်။မောင်းနေကျွန်တော်ရဲ့ဒီဇိုင်းလည်းဘလောက်ကိုချင်ဘူးလားတေဒီနားမှာလေကျွန်တော် Pacha MC နဲ့ကျွန်တော်ဘီးဘုံလေးတွေထွန်းပြီးတော့ဒီဇိုင်းတိုင်းမှာဘလို့ဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ကျွန်တော်တောက်ကြီးပွားလာတယ်ဘလောက်အဲ့ဒါရေချားတဲ့နေရာပါပဲဒါပေမဲ့ဟာဒူလည်းမတူတော့ပါဘူးကျွန်တော်ရုပ်လည်းမတူတော့ပါဘူးနောက်ပြီးတော့ပတ်ဝန်းကျင်ပါနော်ပေါင်းချင်လာမတူတော့ဘူးဒီဘေးနာကတိုက်ကြည့်ဆိုလို့ရှိရင်ကျွန်တော်အိတ်နေတဲ့အချိန်မှာဆောင်းအဆောက်တော့ကပေးတဲ့တိုက်
အာနာကြီးတဲ့တိုက်ပေါ့နော်ဟာတစ်ချာအာလုံးဟောပြားနဲ့ဂျုံအဲ့လိုမျိုးဆောက်လို့ရေးလို့တော့ဆောင်းအတော့ဖတ်ပေးတဲ့တိုက်ဖြစ်ပါတယ်ဘောပေးပါလည်းမတူတော့ဘူးပေါ့နော်ဟုတ်လို့ကျွန်တော်ခေါ်ဘက်ကိုလိုက်ပြအောင်မယ်ဒီနေရာဆိုလို့ရှိရင်ဘလို့တော့မှတ်မိမလားသိရောကိုဟက်လေကိုဟက်တမှာကြောင်ချီးကိုတပ်ပုံလိုက်ရတဲ့နေရာဒီနားမှာကြောင်ချီးတော့ကိုတပ်ပုံလိုက်ရတဲ့နေရာဖြစ်ပါတယ်ကိုဟက်လည်းနောက်ဆိုလို့ရှိရင်ကြောင်ချီးကိုတပ်ပုံရိုက်လို့ရတော့ပေါ့ကွာနောက်ဆိုကြောင်ချီးလည်းမရှိတော့ပါဘူးနောက်လည်းကြောင်ချီးရှိတော့ပါမှာပေါ့ကြောင်ချီးပါစရာနေရာလည်းမရှိတော့ပါဒီကကျွန်တော်အိမ်သာတက်လို့ရှိရင်မင်းမင်းကြီးတိုက်ဖြစ်ပါတယ်ဒီကကြီးကြောင်ကျွန်တော်ပြီးသွားပါပြီအော်ကျွန်တော်နောက်ဆိုလို့ရှိရင်လည်းဒီမြင်ကွင်းကိုဒီတရားနဲ့ကြည့်လို့ရတော့မဟုတ်ပါဘူးအဲ့လိုကနော်ဒီလိုပါပဲဖြစ်တယ်ပါနောက်ပြီးတော့ကျွန်တော် page နှစ်ခုလုံးမှာရှိတဲ့ audience တွေကျွန်တော်ပေါ်လာတွေကိုကျွန်တော်မပြသေးတဲ့နေရာတခုရှိတယ်အဲ့ဒါကဒီနေရာကဘာလဲဆိုတော့ဖျားကန်းဖြစ်ပါတယ်ကျွန်တော်တို့လှဲတန်းအရေဖျားကန်းပေါ့နော်ဖျားကန်းကဘလောက်ကြီးလဲဆိုလို့ရှိရင်ကျွန်တော်အခုလက်ရှိနေတဲ့တိုက်ခန်းကကျွန်တော်နေတဲ့အခန်းရဲ့ကျွန်တော်နေတဲ့အခန်း3ခန်းစာလောက်ရှိပါတယ်အာဖျားကျောင်းဆောင်ကဒီမှာကြည့်မယ်ဆိုလို့ရှိရင်ဖျားကျောင်းဆောင်နေမယ်တစ်ဆောင်းနှစ်ဆောင်းသုံးဆောင်းလေးဆောင်းငါဆောင်တယ်ဟိုဘက်ကပိုးလို့ပွားတော့ဒီမေလိုတွေပေါ့နော်အဲ့လိုခါရှိပါတယ်အဲဒီဖျားတီကကျွန်တော်အဖိုးရဲ့အဖေတို့ကျွန်တော်အဖိုးတို့ကျွန်တော်အဖေတို့အာရောက်လျာအရက်ကနေပြီးတော့ပင့်လာတဲ့ဖျားတွေပေါ့နော်ဟုတ်တနေရာသွားတိုင်းတစုပင့်လာလိုက်တနေရာသွားတိုင်းတစုပင့်လာလိုက်တဖြည်းဖြည်းနဲ့တလောက်တခန်းစာဖြစ်သွားတာဖြစ်ပါတယ်ဆိုတော့ဒီဟာကတော်များအမြင်ကူးကြပါဦးအဲ့ဒီဦးဇိုးဆိုတာလည်းမမြင်ဘူးဆိုတာကလည်းကျွန်တော်မပြရတာပေါ့နော်ကျွန်တော်အခန်းထဲမှာပဲအောင်ပြီးတော့ကျွန်တော် content ရိုက်ကျွန်တော်အိမ်ပတ်ချလိုက်တယ်မပြဘူးပေါ့ဒါမှအခုမှကျွန်တော်ပြတာဖြစ်ပါတယ်